ျွန်တော်နာမည်ကျော်စရာတင်ဖြစ်ပါတယ်ဒီကျွန်တော်အခုဒီဟောဆောင်လက်ရှိဒီကျောင်းအောင်ရနေလာလို့ရှိပြီကျွန်တော်ပြောချင်တာကဒီကျောင်းရဲ့ location ကိုပြောမယ်ဒီကျောင်းရဲ့နာမည်နဲ့ဒီကျောင်းရဲ့လှုပ်ဆောင်ချက်တွေပေါ့နော်ဒီကတော့ဒီကျောင်းကဒီဘန်ကောက်ဘန်ကောက်နဲ့နေတဲ့စမုတ်ကတာမှာရှိတယ်ဘန်ကောက်ကိုသွားမယ်ဆိုရင်ဘန်ကောက်ကိုသွားမယ်ဆိုရင်သူကအနည်းဆုံး15မိနစ်လောက်ကိုကြားစီရနည်းနည်းပဲပေါ့နော်ကျွန်တော်တို့ဒီတူဘောက်ဘုံနေနေတဲ့ဆိုရင်သူက15မိနစ်လောက်ပဲမိနစ်20နာရီခွက်ပေါ့နော်ကားကြောကြာတော့နာရီခွက်လောက်ပဲကြာတယ်ဒီကျွန်တော်အမှန်တကယ်လို့10မိုင်နေပြီရောင်းဝယ်ပြီးဆိုင်ရလေးလေးလောက်သွားကြာတာပေါ့နော်ဒါပေမဲ့ဒီကျောင်းရဲ့အကြောင်းကိုပြောခဲ့ရင်ကျွန်တော်တို့ဒီကျောင်းမှာဘာတွေသင်လဲဘာတွေလဲဘယ်လိုရှင်းလင်းပြောင်းလဲတာလဲဆိုကျွန်တော်ပြောပါသူကတစ်ချက်လိုက်ကြည့်တာဘုံရည်မှာဆိုရင် AI ပေါ့နော် AI technology ပေါ့လားနောက်ပတ်မှာပါပါလားကျွန်တော်ကဒီဒီ AI technology ကျောင်းတော့ကတော့ပါတယ်မှတ်ရည်စက်တေကိုချီချီလိုက်စက်တေကိုချီချီလိုက်ဒါဆိုရင် AI ဘလို့လိုလန်းနေလုံးလေမရှင်းလန်းနေကြအောင်တော့ basic ကအစတင်ပြီးတော့ဘူးနော်ဒီကအဲ့ဒါဒီနောက်တက်တွေအတွက်တော့တော်တော်အဆင်ပြေတယ်နောက်မှရရတော့ဒီအတိုင်းမချီချီတွေတော့ပါတော့ဒီမှာကျွန်တော်ကဒါပြတယ်ဆိုတာဒီ major အကြောင်းပြောချင်တော့ဘူးကျောင်းရဲ့ investment ပေါ့နော်ဒီထက်မှပြန်ပြီးရင်းနှီးမြှုပ်နှံတဲ့အကြောင်းဒီစက်တွေဆိုရင်စက်တစ်ခုတော့အဲ့လိုမျိုးပြန်ရင်းနှီးထားတာပဲပြီးတော့ရင်းနှီးတယ်ဆိုတာလည်းဘာလို့လဲဆိုတော့အဆိုးရွားပေါ့နော်အဲဆိုရရေထိုင်းပညာရေးဝန်ကြီးဌာနကြီးအပေါင်းပြီးတော့ဒီလို vocation နဲ့ college ကိုဟုတ်တယ်ကျွန်တော်တို့က vocation နဲ့ college ဖြစ်တယ်ဘယ်လို college မဟုတ်ဘူးအဲ့ဒါကြောင့်မလို့လေဒီစာတွေကအများကြီးမတင်အောင်ပြအတိလား6လောက်လောက်ပဲတင်ရတယ်6လောက်ပြီးပြီဆိုရင်ဂျာနယ်ကိစ္စလက်တွေ့လက်တွေ့လုံးမလားခင်ဗျာလုပ်ငန်းဝင်တွေဝင်မလားနှစ်မျိုးဝင်လုပ်ငန်းဝင်တွေဝင်မယ်ဆိုလဲဝင်ဖို့လက်တွေ့လုပ်မယ်ဆိုလဲလက်တွေ့လုပ်မယ်ဆိုတော့ဒီမှာ project တွေရှိတယ်ဟိုကလောကထားလောကကြောင်းအောင်ခိုင်းနေတာလည်းရှိရဘူးပတ်စံတော့မရဘူးပေါ့ကိုကလုပ်ခွင့်တွေဝင်မယ်ဆိုရင်တော့ပတ်စံရမှာပေါ့အမှအင်တန်ရှိတယ်ကျောင်းဝင်ပေးတဲ့အင်တန်ရှိတယ်ကိုယ့်ကိုယ်အပြင်မှာလှုပ်ရှားမလို့ဒါကတကယ်လို့ကျောင်းတက်ဖြစ်တယ်ဆိုတော့ဒါဆက်ဆွေးနွေးရမယ့်ပိုင်းလေးပေါ့နော်ကျွန်တော်အဲ့ဒါလေးကိုအလောက်ရေးမပေါ့ဘူးကွာကျွန်တော်တို့ကအဲ့ဒါလေးအလောက်ရေးမပေါ့ဒါရက်အပေါ်လေးလို့ပဲကျွန်တော်ပြောကျောင်းမှာပါတဲ့ facility တွေဒီကျောင်းမှာပါတဲ့ရှိတဲ့ဘုလုံးငွေရှိတဲ့ရေဘူးအဲ့ဒါလေးရေးမကြည့်ဘူးရေဘူးကန်တဲ့ဘုလုံးငွေကျွန်တော်တို့ဗမာလူမျိုးတွေအတွက်လက်ရှိကျွန်တော်မြန်မာနိုင်ငံမှာရှိတယ်လက်ရှိကျွန်တော်ထောက်ကြမှာရှိတယ်ပေါ့ကွာကျွန်တော်ထောက်ကြမှာရှိတယ်ကျွန်တော်ပေါ်တာလေကျွန်တော်တငယ်ချင်းနေနေဆွေးဟိုအပတ်သက်တွေကိုကျွန်တော်အသိသိကျင်တာပြီးတော့ထောက်ကြရင်ပြီးတော့ကျွန်တော်တငယ်ချင်းတွေပေါ့နော်တနိုင်ငံလုံးမှာရှိတယ်အဓိကတချို့မှာအပတ်သက်ရှိတယ်ဗျာတချို့မှာအပတ်သက်ရှိတချို့မှာအပတ်သက်မရှိအဓိကနိုင်ငံရေးပေါ့ဒီမှာနိုင်ငံရေးအရာအကောင့်ကြီးရဲ့မှာကိုရီးယားသိတယ်ဆိုထိုင်းနိုင်ငံလိုနေရာမျိုးမှာခင်ဗျားရောက်လာပြီးတော့ဒီအဆိုင်လမ်းဆောက်မယ်ပေါ့အဆိုင်လမ်းလျှောက်ပြီးတော့နိုင်ငံရေးခိုးလုံပါညာနဲ့တွတ်သွားတယ်ကိုလည်းအများကြီးဗျာအေးစည်းနေနေရတယ်လို့လည်းအများကြီးတကယ်လို့ကျွန်တော်တို့တော့ကောင်းမျိုးဗျာကျွန်တော်တို့ကောင်းမျိုးကျွန်တော်တို့လူမျိုးပေါ့နော်ကျွန်တော်တို့လူမျိုးအပတ်သက်ကအဲ့လောက်မရှိဘူးဗျဒီအကောင့်ကြီးကြီးတွေကအတိလည်းမရှိဘူးနိုင်ငံရေးနဲ့ပတ်သက်လို့ဟိုဝန်ကြီးနဲ့လည်းမလို့ဒါနဲ့လည်းဒါပေမဲ့ကျွန်တော်တို့ဒီအကြောင်းမျိုးမျိုးကြောင့်မြန်မာနိုင်ငံမှာဒါပေမဲ့ဒီတိုင်းလေးထွက်ပြေးလို့မရဘူးပေါ့နော်ဥပဒေတရားဥပဒေကြားရင်သွားမယ်ငါတို့ပညာရေးဆိုရင်ပညာရေးကျောင်းကတက်လို့ရတယ်ဗျကျွန်တော်ပြောတယ်ကျောင်းကတက်မယ်ဟုတ်ပြီကျောင်းကတက်မယ်ကျောင်းကတက်မယ်ဆိုရင်ခင်ဗျဘယ်လိုကျောင်းတက်မှာလမ်းဝင်စကူးလို့ပါတော့ဒီဘက်ခင်မှာမရတော့ဆင်မပြေတော့ language school ကအရင်က language school နဲ့လာကြတယ်နော်ခုနောက်ပိုင်းတရားဝင်က visa ကိစ္စတွေနည်းနည်းရှုပ်ထွေးတာတွေရှိတယ်ဗျဒီဘက်မှာကျတော့ဒီကျောင်းကကျတော့ college ပဲ college အစိုးရကျောင်းအစိုးရ college ပြီးတော့ vocational college ဖြစ်တဲ့အတွက်ဒီ visa ကိစ္စအရင်အဆင်ပြေတယ်ဒီကျောင်းကတုံးလောက်ပါတယ်တုံးဆိုအဘကကျွန်တော်တို့လုံအောင်ဆိုရင်ကျွန်တော်လုံအောင်အကြောင်းကိုကျွန်တော်အရင်ပြောပြမယ် channel ကိစ္စမပြောဘူးကျွန်တော်လုံအောင်ဆိုကျွန်တော်လင်ခံမိအောင်ထင်တာပေါ့နော်ဘာလို့ဆိုတော့ပတ်စံရင်တောင်းတယ်ဗျဟာဘူးပြန်လာမျက်နှာလေးမမြင်ရလေပတ်စံရင်တောင်းလေဆိုဘာထားလေးကိုအတော့လေးတော်တော်လို့များတယ်ပတ်စံတောင်းလို့ဖတ်စံမစားပါဘူးအေးပြေးမေဘာလို့လဲရွေးချယ်ရလေတိတ်မရှိဘူးလေအဲ့လိုပတ်စံပေးလိုက်လေပတ်စံပေးပြီးရင်ထိတ်ထိတ်နဲ့စောင့်နေရတာပဲရင်ထိတ်ထိတ်နဲ့စောင့်နေရတာဒါပေမဲ့တော့တိတ်မကြောက်စားစားနေထပ်လိုက်ကြည့်ထပ်လိုက်ကြည့်ဆိုတော့တို့ဟိုဘယ်လိုပြော PDF ဖိုင်တွေတော့တော်တော်များတယ်ဗျာထပ်လိုက်ကြည့်တော့အထူးကြီးကြည့်ရင်ကျွန်တော်အိမ်သွားကြည့်ကျွန်တော်လည်းသိတယ်ဆိုတော့အဲ့လိုမျိုးပေါ့ဗျာအဲ့လိုမျိုးဆိုတော့ဒီပြန်ကြလာတဲ့အခါမှာအလုံးဝဒီသူတုံးနေလို့ကျွန်တော်ကတီးတော့အဲ့ဘယ်လိုမျိုးလဲဆိုတော့ဒီအစိုးရတုံးရှိမယ်ဒီထိုင်းရဲ့ပြည်ဟိုင်းဝန်ကြီးဌာနတုံးရှိမယ်ပြီးတော့နောက်တစ်ခုကထိုင်းပရှင်ထိုင်းပရှင်ရဲ့တုံးအဲ့တုံးကိုဒီတစိတုံးတစိတုံးတုံးလို့ပါအဲ့တုံးကိုပြီးတော့စားရဆာရနေပြီးကျန်တာတော့ထုံးတယ်ပေါ့။ဘာရှိရညာရှိလို့ပေါ့။အဲ့လောက်လည်းရေးမကြည့်ဘူး။အဓိကအဲ့ဟာတုံးကိုအဲ့တုံးကိုပါတော့တုံးတိုင်ယုံတုံးတိုင်ယုံခင်ဗျားတို့ကျွန်တော်တို့ဟိုဖာရီတက်ဆိုင်ကမြန်နေဗျဒီတန်ယုံက
အဖက်စင်ပါပါလေတန်ရုံမှာကျွန်တော်တို့ဒီစာရွက်စာတမ်းမြင်တယ်ဒီအထုပ်ကြီးတွေမှာအဲ့စာရွက်ခလုံးခလုံးတစ်စိကြီးနဲ့အဲခလုံးကြီးမြင်လာတယ်ကွက်ကွက်ဆိုသူကသူကဘန်းဘန်းကိုထုတ်ပေးလိုက်ပြီးသွားတယ်အဲစတူဒန့်ဗီဇာတန်ရတယ်သူများကစတူဒန့်ဗီဇာဘာဖြစ်တယ်ညာဖြစ်တယ်ဖြစ်နေတဲ့အချိန်မှာသူတို့တန်းရတယ်ပေါ့နော်ပတ်စံငွေကြီးနဲ့ပတ်သက်လို့ငွေကြီးနဲ့ပတ်သက်လို့ငါတို့ခုရှိတာငါတို့ခုရှိတာပါလေဆိုတော့ကျွန်တော်မသိဘူးလို့ကျွန်တော်လုံးဝမသိဘူးတော့အဲ့တော့ကျွန်တော်လေးသိတယ်မှာကျွန်တော်လေးနိုင်ငံခြားရောက်ပြီးလို့ဆိုထွက်လာတာသိရမလားကျွန်တော်လုံးဝမသိဘူးအနောက်ကပါလေကျွန်တော်လမ်းတချို့တွေကအကြောင်းကိစ္စတစ်ခုခုကြောင့်လေသိမ်းပါပဲပြဿနာတက်သွားပတ်စံတွင်းထားရပေါ့နော်ကျွန်တော်အကြောင်းကိစ္စတစ်ခုကြောင့်လေသိမ်းပါပဲဒီလိုမျိုးပြန်လှည့်လာရတယ်လေသိမ်းပါပဲတချို့ဒုက္ခတစ်ခုခုဖြစ်သွားတယ်မတော်တဆအစီအတာကူဖြစ်သွားတယ်ဆိုရင်အပ္ပစံကိုချက်ချင်းပြန်လှည့်ပေးတယ်ဖြစ်တယ်ဆိုတော့သိရတာလည်းချက်ချင်းပြန်လှည့်ပေးတယ်ပြီးတော့ဥပမာတချို့အောက်လန်းလာမယ်လမ်းမှာတခုခုတိုက်ပွဲတွေကားအစီအတာဘာဖြစ်ဖြစ်ညာဖြစ်ဖြစ်အပ္ပစံအကြောင်းမတတ်နိုင်လို့ပါဘူးအကြောင်းတတ်နိုင်တဲ့အခြေအနေမရှိလို့ပါဘူးဆိုရင်ချက်ချင်းပြန်လှည့်ပေးတယ်အဲ့တခုကကျွန်တော်လည်းဥပမာဒီမှာသိရနောက်တစ်ခုနောက်တစ်ခုကအကြောင်းမှာအဲ့လိုစတေကိတ်ကြီးဘာတွေထပ်သူ့မှာအရေးကြီးတာပါဘာလဲဒီinsurance ပြအမခံချက်အမခံတာဒီကျွန်တော်အမခံခြေရှိအတအမခံခြေရှိအမောင်းတော့နည်းနည်းများကျွန်တော်ပြောလို့မဖြစ်ဘူးဒါတကယ်တကယ်တက်ဖြစ်ပါ냐ဆိုတော့အမခံခြေရှိရယ်သူကသူအဲ့ဒါခင်ဗျားစဉ်းစားတယ်မလို့ကျွန်တော်တို့လည်းစဉ်းစားတယ်မလို့သူကျွန်တော်တို့ကြောင်းလာပါတယ်မှာပုံပါပြီးသားကျမရာမခံရှိကျမရာမခံကျွန်တော်တို့ကကျွန်တော်တို့မှာတော့လိုလိုစီတော့ကျွန်တော်တို့4000ရတယ်4000ရ4000 4000ဗလေးတော်ရဗလေးတော်တော့ဒီတိုင်းနာစီကောင်းကဲ့သိတယ်အဲ့လောက်ကဗလေးတော်နာစီကောင်းကဲ့မဟုတ်တော့ဘူးကျွန်တော်တို့ခြေတော်ကြီးကိုခြေတော်ကဒီကိုဖြတ်သွားပါလေလုံးဝတွင်တွင်ပြိုးသွားပါလေဒီအစုပ်ကဘာဖြစ်ပါလဲခွဲရပါလေဆိတ်ရပါလို့မေးဆိုတဲ့ခါမျိုးကျောင်းကတောင်းယူဝင်မယ်ကျောင်းကတောင်းယူဝင်မယ်ပေါ့နော်ဒီကျောင်းကအထက်ဝင်အထက်ကလည်းအစိုးရရှိတဲ့သူတို့စာတင်ပြီးသူတို့ရှောက်လာပါဗျာဒီတယ်မှာကျောင်းကအိတ်ကက်တဲ့ဆိုင်ကတော့ပဲဟုတ်မှာအဲ့လိုမျိုးရှိတယ်ကျောင်းမကြီးကိစ္စလေးအနေထားကောင်းတယ်နောက်တစ်ခုကလုံချုံကြီးလုံချုံကြီးကကျွန်တော်တို့နေရာနေရာဗျာလက်ရှိကျွန်တော်နောက်နေ့ကျရင်ကျွန်တော်ဖျက်ကျင်တယ်ဒါပေမဲ့ကျွန်တော်ဗီဒီယိုလေးတိတ်မရရေးဘူးဗျ။မရရေးဘူးဆိုတော့ဗာလေးဆိုတော့ဒီကောင်လေးကဟိုပါဗျာ။အခုကျွန်တော်တို့နားရတဲ့ဒီဒီနားပါဗျာ။ဟိုရက်ခွက်စကားနဲ့ပြောနှစ်လမ်းနှစ်လမ်းလောက်ကျွန်တော်တို့ရှောက်လိုက်လမ်းနှစ်လမ်းလောက်ကျော်လိုက်တော့မှဒီဟိုဆွေလိုမျိုးပရင်ဆွေလိုမျိုးတို့အိမ်ရာကြီးရှိတယ်ဗျာ။တော့လမ်းလို့ယူခီးနေရတာဖြူရောင်ကြီးတုတ်တာ။အဲ့လိုအကြီးကြီးဗျာ။အဲ့တော့ဒီနားမှာတုံတာကမကောင်းဘူးဗာညာတိတယ်ဗျာ။ခိုးဆိုးလူနိုင်ဗာညာလည်းမရှိဘူး။တဏ္ဍာလေးတက်เสียမှာရှိဘူးအိုင်နေလေးရောက်เสียမှာရှိဘူးရုပ်ဆောင်ခွေးလိုက်ဆွေးစံခွေးခွေးလိုက်ဆွေးရင်တော့မှခွေးဆွေးမယ်လို့ခွေးဆွေးမယ်ခွေးအဲ့လောက်မရှိဘူးတည်ရမှာဟိုကဒီရောက်ခါစားလမ်းမလျှောက်တဲ့ပါညာဆိုတော့ကားတော့ဖြတ်တိုက်ခံနိုင်တာပေါ့နော်ကားလန့်နေရသတိတို့ထားရတော့ခွေးချိုးအဲ့လောက်ပဲရှိတယ်ခုဘက်ကလုံလုံကြီးကလေရအောင်ကောင်းနေလုံလုံကြီးကလေကောင်းနေပြီးတော့နေရတဲ့နေရာကလေကျွန်တော်တို့အဆောင်က6လပေးကျွန်တော်တို့ပထမ6လမကောက်ပေးအောင်ကျွန်တော်တို့ဒီရက်လူတွေကစိုးကျောင်းသားလေးကျောင်းယောက်ျားလေးတွေကနေနေစိုးအဲ့လိုမျိုး6လအနေနဲ့ကျတော့အခန်းတွေအဲ့လိုအဲ့ရထားပါတော့ဒါတော့ကျွန်တော်ចောင်းသားလေးចောင်းကျွန်တော်မပြောတာပေါ့ပါတော့နောက်တစ်ခုကသူကရှစ်တန်းဆိုရင်ရှစ်တန်းကနေစရပါဘောနော်ရှစ်တန်းကြီးစေတန်းရှစ်တန်းအောင်ဆိုရင်ကျွန်တော်တို့က lower vocation တွေလို့ခေါ်ရပေါ့နော် lower vocation တွေဆိုရင်ဒီတော့3နှစ်တက်ပါတယ်စေတန်းအောင်ဆိုရင်2နှစ်ဒါပဲဘာမှမထူးရအောင်ရှင်းလို့ရှစ်တန်းအောင်ဆိုရင်ကျွန်တော်တို့တုံတော့ရှစ်တန်းအောင်ဆိုရင်ကျွန်တော်တို့ကိုရန်တက်ကမယ်စေတန်းတက်ကမယ်ဟုတ်တယ်မလားကိုရန်တက်ကမယ်စေတန်းတက်ကမယ်ပြီးကြရင်အာပြီးကြပါ냐သူကမဟုတ်လို့ရှစ်တန်းအောင်ဆိုရင်ရှစ်တန်းအောင်မှထားလိုက်ပြန် vocation နဲ့တက်လိုက် vocation နဲ့မှာသူတို့ထောက်ခံကြဘာညာအမှတ်တွေပါလေကောင်းနေဆုံးချက်ချင်းခင်ဗျာတက်ဖို့ထမ်းတယ်လို့ရအဲ့လိုကလေးတွေတော့အရန်ခွင်လန်းများတယ်ဘောနော်ဒါပေမဲ့ဒါတွေကဒီစာရင်းပါပဲရှိတာအမေတကယ်ဟုတ်ရလားတကယ်ဟုတ်အသုံးဝင်လားပါလားညာလားသိကျင်နေဆိုရင်ကျွန်တော်ကညှို့ထိုးပြရတာအเจ้าကဒီထိုင်းမာလေးထိုင်းမာနေနေတဲ့ကောင်မလေးတွေပဲထိုးပြရမှာအခုဆိုရင်ကချင်မာလေးတွေရှိတယ်ဗျာကချင်မာလေးတွေဆိုသူတို့ဒီ3-5ရောက်လောက်ရှိတယ်ဒါပေမဲ့သူတို့မိဘတွေကဒီမှာနေနေတာ15-15နှစ်လောက်ရှိနေပြီထိုင်းစကားကိုမှတ်နေတာပဲသိတယ်မလားသူတို့ဒီကိုကြောင်းလာတယ်ကြောင်းလာတက်တာလေကျွန်တော်တို့လိုလာပြီးလို့ပြီးလာတယ်လေသိသူတို့ချိုးကောင်မလေးဆိုရင်ထိုင်းစီတီဇန်ရှိတယ်ထိုင်းနိုင်ငံသားခံယူပြီးသားအမှားစကားတက်တဲ့တရင်စကားတက်တဲ့ထိုင်းစကားကိုမှွန့်တယ်အဲ့ကောင်မလေးဆိုရင်တော့ဒီမှာသာတက်တဲ့စစ်တမ်းအောင်ညီမပြေစစ်တမ်းအောင်လက်မှတ်နေဒီမှာပဲလာတက်တယ်ဒီမှာတော့နေတက်ပြီးသူကပြီးဆိုတာကိုလေးအောင်လာဟိုက vocation နဲ့ကိုလေးအောင်လာမှရပြီအောင်လေးမှရပြီဆိုရင်သူကစိတ်ပါရင် university ထပ်တက်လို့ရတယ်အဲ့တော့ဒီမှာခင်ဗျာ3နှစ်လောက်ကျွန်တော်တို့ရင်းလိုက်ပြီဆိုရင်ဘွေးပါထပ်ရနိုင်နေနေတာမှရှိတယ်အဲ့တော့ကျွန်တော်ကြည့်တာအဲ့လိုဒီထိုင်းမှာထိုင်းဘာဝအနေနဲ့ sorry ဘလို့ရိုင်းသွားရဖြစ်နေထိုင်းမှာလူကြီးလေနေတဲ့မိမတွေတောင်မှသူတို့သားသမီးကိုဒီမှာလာထားတာလားကျွန်တော်တို့ဆိုရင်လေဒါကြီးကိုရမ်းသိလို့လာတာမဟုတ်ဘူးဒါတွေသိလို့လာတာမဟုတ်ဘူးကျွန်တော်တို့ဒီမှာကျန်များလို့ရောက်လာတာပဲအဲ့လိုရောက်လာရင်ဒီလိုဖြစ်လာတယ်ဒီเจ้าတွေသိရတာပေါ့နော်စင်ပြေလားဆိုပြီးဗီဇာကိစ္စပြောနေတာဗီဇာကိစ္စကเจ้าမှာအေးချမ်းနေပါတယ်မတောင်းခင်ဗျာကျွန်တော်တို့ရောက်နေတဲ့ဗီဇာလေးတက်ဖို့ပို့ထားတယ်ဗီဇာတရန်တော့မှအချိန်သူတို့လာပြောတယ်
အာပြီးသားကိစ္စအရေးဆောင်ထားဝင်တာဘာညာလို့သူတို့လုပ်ပေးတယ်အကုန်လုံးသူတို့အိမ်ကြောင်းလိုက်ပို့ပေးတယ်ဒီနေ့နီးကားနဲ့သူတို့ကြောင်းကားနဲ့လိုက်ပို့ပေးတယ်ဝင်းရင်တော့ကြောင်းကားနဲ့ပို့တယ်ယထားကတော့15ဘတ်လောက်10ဘတ်လောက်အဲ့လောက်ပေးရတော့အဲ့လောက်ကအဲ့လောက်နဲ့သွားပြန်ဆရာမစိတ်စာလုံးတောင်းဝင်လိုက်ပို့ပေးတယ်ကြောင်းသားတွေတယောက်တည်းထွက်တာဘာညာမရှိဘူးခင်ဗျားကျွန်တော်တို့노ရင်ဆိုတော့မလို့တတ်မှတ်တဲ့အချိန်မှာသွားရင်တော့ဘောက်ကိုသွားဖို့ဒေတာနဲ့မှာဒီတော့ကိစ္စအဆောင်ဆုံးစစ်တယ်တကယ်လို့တမ်းမှာမလို့တစားဘက်ကိုရေဖန်ခံရတယ်သူကြတော့ကောင်းလေးတွေကြတော့သိတယ်မှာညဘက်လျှောက်သွားခြင်းနဲ့လေခြင်းနဲ့နေရင်လည်းပြဿနာတစ်ခုတက်တယ်ဆွေးစီခံရတဲ့ပါညာဆိုရင်ဆရာမကိုဖုန်းဆရာဆရာမဆက်စစ်ပေးတယ်ကျွန်တော်ပြောတာအဲ့လိုကျွန်တော်တွေ့ကြုံလို့လာဘကရုံကျွန်တော်ရင်းတဲ့ဘက်ကတော့တတန်းတို့ဒီစားတတန်းတို့လာအာသူများတွေနှစ်လပဲရတယ်သုံးလပဲရတယ်လျှောက်ပြောတယ်ကျွန်တော်သွားတယ်ကျွန်တော်တို့မျက်နှာတော့မျက်နှာတက်ပုံတွေတစ်ခါရိုက်လိုက်ပြီးတော့ကျွန်တော်ခုံမအဲ့လိုထားတယ်ထိုင်ဆရာမထိုင်ကျော်ထိုင်ဘာစစ်ဖို့စစ်ကြီးရစစ်ကြီးရပဲဘယ်အောင်မသွားလဲဒီမှာထိုင်နေဘာမှမလုပ်ပါကျွန်တော်ကဘာပီဇာလေးပီဇာဟိုဘတ်စပို့လေးပေးလိုက်ရုံပဲဘတ်စပို့ယူပြီးတော့တူတာတော့အစားအစီပဲဒီတော့မသွားရတာလို့ပြီးပါပြီဘယ်လောက်ရလဲကျွန်တော်တနေရ1 year နိုင်မို့ sorry diamond နော်6 လ6လလာတနေလာပြည့်ကြည့်လိုက်မှခဏလေးကျွန်တော်ထင်တာတော့6လထင်6လရတယ်ပြီးနောက်တစ်ခါဆိုတနေထက်ရတယ်နောက်တစ်ခါကျွန်တော်တို့ကဒီတန်းထွားထက်တော်ရင်တော့တနည်းပြောင်းတိုးဝင်မပြောရဘူးမသိသေးဘူးအဲလို့တည်းရောနှစ်ရပါပြီဆူရမ်ပြီးတာနှစ်နှစ်ရပြီကြာအဲ့ဒါဆူရမ်ပြီးတာနှစ်နှစ်ရပြီးရင်ကျွန်တော်တို့ကလုံးပေါ့နော်လုံးပြီးတာလုံးသမားပြီးတာ PG ကိုကျွန်တော်တို့ဘယ်လိုပြောင်းမလဲ PP ရ PG စိတ်မစင်းစားနဲ့ကျွန်တော်တို့မစင်းစားဘူးအကိစ္စအကြောင်းကိုစဉ်းစားပေးလိမ့်မယ်ကျွန်တော်ပြောတယ်မြမပြီးလည်းပြန်စရာမလိုဘူးပြန်လည်းမလိုဘူးဆရာမကြီးကဒီအကြောင်းဆရာမကြီးအသိမြမပြီးကိုတချို့ပြန်မယ်လူတွေရှိနေကြတာကိုမှပြန်မယ်သူတို့ပေါင်လေးကနေလုံးလုံးရသားသူတို့လုတ်ပေးတယ်ကြည်ပေးတယ်အဲ့လိုမျိုးပေါ့စေတနာရရှိတယ်ပေါ့ဒီမှာကျွန်တော်တို့ဒုက္ခရောက်နေတာသူတို့သိတယ်ပေါ့လေဒီကလေးတွေအဲ့ဒီနေထိုင်တော့ခုခုညီတဲ့ပုံစံပတ်စံတော့ယူရပါဘူးလားပတ်စံတော့ပြီးလို့ရမှာပတ်စံတော့သူတို့ယူတယ်ဒါမှမယူလဲဆိုရဲအများကြီးယူပဲသူများ9000ယူသူတို့3000ယူ1000ယူနေအောင်ပေါ့သူများ9000သူက9000အဲ့9000မှာသူစာမေးကတည်ပြီးတယ်စေသေးရစေရင်စေတနာလည်းလုပ်ပေးတယ်ပေါ့နော်အဲ့ခံနေသဘောကျတယ်ဒါပေမဲ့ facility ကပြောပြ facility ကကျန်တဲ့ကြောင်း3000ခွဲကြောင်းနေ3000ကြောင်းနေမပြေဘူးလုံးဝမပြေဘူးဘာလို့ဆိုတော့တစ်ခါမှာရေကူးကပါတယ်ဟုတ်တယ်ရေကူးကပါတယ်ဘောလုံးမရှိဘောလုံးမရတော့ဘောစိတ်ရဲတုံးလို့ရတယ်ဘောလုံးကန်လို့ရတယ်အေးပါရကျွန်တော်တို့စက်တောင်လေးပါရရိုက်လို့ရတယ်အဲ့ဟာတွေကရှိတယ်ဒါတွေအကုန်လုံးလုံးလို့ရဒါပေမဲ့အဲ့ဟာတွေကကျန်တဲ့ကြောင်းနေနေရှင်တော့အကြီးကြီးကြီးနေမရှင်လို့တော့မရအောင်ဒါပေမဲ့ကျွန်တော်တို့လာဒီလာဘာလို့ပို့လာအဲ့ကျွန်တော် main point ကအဲ့ဒါဗျာလုံးပတ်စံငွေချင်းနေနေဟိုငွေချင်းနေနေနေငွေချင်းနေနေနေအဲ့ဒါကိုခုတ်ခွတ်သွင်းမယ်ဗျာငွေချင်းနေနေနေခုတ်ခွတ်သွင်းလို့ရတယ်ကိုယ်တော့ခွင့်လန်းနေအများကြီးရှိတယ်နေရာလေးအများကြီးရှိအဲ့လိုနေရာမှာကျွန်တော်ကအမြန်ဆန်ဆန်နဲ့ရတဲ့ခါမျိုးအစိုးရဟာမျိုးဆိုတော့ငွေချင်းနေပြီးတော့အမြန်ဆန်ဆန်နဲ့မရဘူးဗီဇာမကျတာတွေဒုက္ခရောက်နေရတယ်ပြီးတော့အေဂျင့်လိန်သွားတာတွေရှိတယ်ကျွန်တော်စိုးရင်လည်းအေဂျင့်လိန်သွားတာမျိုးကျွန်တော်တို့ကဒီမှာဘယ်သူမှမမြင်ရဘူးအေဂျင့်ဆိုတော့ပေါင်မျိုးကဟိုအွန်လိုင်းပေါ်ဟာမျိုးကျွန်တော်တို့လာတော့လည်းဘယ်သူမှလည်းမသိကျွန်တော်တို့ခေါ်ပြီးတော့မှတရုတ်ပြည်ရောက်စားလိုက်မလို့လို့ဟာရနက်ကလက်တစ်ခုခုရောက်စားဘာမှလုပ်လို့မရဘူးကျွန်တော်အဲ့တော့ကျွန်တော်ကျွန်တော်ကိုယ်လေးစိတ်ပူပေးရတာပေါ့နော်မိဘတွေလည်းမဟုတ်ကိုယ်လေးကိုယ်လည်းစိတ်ပူရတယ်ဘယ်လိုပဲမှန်ပါတယ်ဒါပဲပတ်စံပေးပြီးတော့ sorry ပဲဘယ်သူတွေပါလဲလာပြောနေရတယ်မသိတော့ဘူးဆိုရင်လည်းကျွန်တော်ဘာမှလုပ်လို့မရဘူးဒါပေမဲ့အခုကကျွန်တော်ရှိတယ်အဲဘယ်လိုဆိုကျွန်တော်ထောက်ချက်နေကြဖြစ်တယ်ကျွန်တော်မိဘတွေကလည်းငွေငွေချောင်းောက်ဖြစ်တယ်ကျွန်တော်ကိုယ်တိုင်လည်းကျွန်တော်ဖြတ်တန်းမှုရှိတယ်ဗျာကျွန်တော် background ရှိတယ်ကျွန်တော်ရဲ့စိတ်မှန်မှုရှိတယ်ကျွန်တော်ဘာမှလိမ်စရာလည်းမလိုတကယ်လို့ပြဿနာတစ်ခုဖြစ်နေမှာကျွန်တော်ပတ်စံပြန်လွှဲပေးမယ်ကျွန်တော်တို့အာမခံပြီးသားမလွှဲပေးရင်ကျွန်တော်ကိုယ်တိုင်ဆရာမကြီးတို့တွားပြီးအဲ့တော့တောင်းလို့ရတယ်တောင်းလို့ရတယ်โอเคအဲ့နောက်ဆုံးတစ်ခုပြောချင်တယ်နောက်ဆုံးတစ်ခုပြောချင်တာကဒီမှာကအရန် view ဆက်ရတယ်ဗျ view ဆက်ရတယ်ဆိုတာက student visa နဲ့လာပြီးတော့ချွာဒီမှာကျောင်းသားလို့စင်ကာပူလို့ခန်းမျိုးတွေလည်းအဲ့လိုမရဘူးဗျအဲ့လိုမရဘူးကိုကနားလည်မှုရှိအောင်နားလည်မှုရှိအောင်ပေါ်တင်ကြီးလုပ်လို့မရအောင်နားလည်မှုပါဘန်ကောက်မှာနားလည်မှုကိုကျွန်တော်ပြောတယ်ဘန်ကောက်ဒါနားလည်မှုနားလည်မှုရှိရင်တော်တော်များများလုပ်ရတယ်နားလည်မှုမရှိဘူးဆိုရင်တော့ဒီတိုင်းမြမြွာလို့သာထိုင်စားရင်ထိုင်ဖြုံရင်ထိုင်ပြီးတော့တုံးရင်နေနေတဲ့ကောင်တွေအများကြီးပဲ။ဒီတိုင်းနားလည်မှုလေးနဲ့အဲ့လိုမျိုးအောင်နေရနေပြီးတော့လုပ်လို့ရတာလို့ရှင်းရောဘာမောက်ပြောဘာမောက်ဆိုတော့တကဘာလုံးကလူတွေတကဘာလုံးကလူတွေဓာယူပျော်ပါတောင်းချမ်းနေနေရအဲ့လိုနေရာမျိုးမှာဥပဒေဆိုတာမျိုးကပြုတ်လဲပြောင်းလဲပြုတ်လဲပြောင်းလဲအဲ့လိုနေထားပြီးမှကိုကဘယ်လိုမျိုးလာလဲကိုကတထင်းနဲ့အဆင်ပြေပါလား။ပဝင်းကျင်နဲ့အဆင်ပြေပါလား။အဲ့လိုလို့ရှိပဝင်းကျင်နဲ့အဆင်ပြေတယ်တထင်းနဲ့အဆင်ပြေတယ်ကိုယ်လုံးလည်းအဆင်ပြေပြီဆိုတော့ကိုကဘယ်နေရာတော့အေးဆေးပြီတချို့ဆိုတော့မှတချို့ဆိုဗီဇာတော့ပတ်စပို့တော့မရှိဘူးလို့နေနေလျှောက်ထိုးနေတယ်ပေါ့အများကြီး
ကျွန်တော်တို့ကတရားဝင်နေရမှာနော်အဲ့လိုလည်းမဟုတ်တရားဝင်နေရမှာကိုယ့်လိုအခွင့်အရေးတွေအများကြီးရှိလိမ္မာရေးလိမ္မာဆိုလို့ပေါ့ဆိုကြတော့ဒီကျောင်းလာတက်တယ်စာမလုပ်ရှင်ဘာလည်းမလုပ်ဒီစီပဲယူရအခြေတန်သုံးနေစာရအခြေတန်ပြန်မယ်ခြေတန်ဖွဲယူပြန်အဲ့လိုပုံလေးလေးရှိကိုကိုဟောက်ကိုပြန်ကြည့်လာကျွန်တော်ထောက်ကျမ်းပုံလေးတွေမှာဘယ်လောက်ချမ်းသာတယ်မပေါ့ထင်တာကျွန်တော်တို့သူ့လိုကိုလိုကောင်မျိုးတွေလည်းယူရရှိကောင်းပြီးတော့ကိုယ်သားလေးဒုက္ခရောက်မှာတေးမှကြီးမှာဆိုလို့ပို့လိုက်တဲ့လူတွေအများဆုံးအဖေကအဲ့လိုလူတွေများပါတယ်ရရင်မဟုတ်တောင်းဖို့တကယ်လေးဖွဲယူခြင်းလေဆိုရင်လေကျွန်တော်တို့အရင်တော့ဆို UK တက္ကသိုလ်လာတော့ program နော်အ UK တက္ကသိုလ်ဆိုရင်ကျွန်တော်တို့ကဒီဘက်တက္ကသိုလ်ကဒီဆရာတယောက်နဲ့အဲ့ဒီကလက်ထောက်တိုင်တာတယောက်တိုင်တာတယောက်ပါတိုင်တာမတယောက်ပါသူတို့ဆိုရင်အဲ့လိုပြောတာဒီကနှစ်နှစ်တက်အင်ဒီဂျီနှစ်နှစ်ပြီးငါတို့ဒီတစ်နှစ်လာခဲ့တစ်နှစ်မှာအဲ့နှစ်တင်းနေမင်းတို့ဘွယ်ရပြီဗီဇာကိစ္စတို့အကုန်စီစဉ်ပေးမယ်ဆက်ဆက်ရရန်ကြော့ဗျာဒါပြောတဲ့နေကိစ္စမဟုတ်ဒီပြည်ဝင်ဝင်ပကူပကူဘယ်တော့မှပါဘူးယူရိုပေါင်း900ပေါင်း900မရှိဘူးဆိုရင်တော့တို့အဆင်ပြေအောင်လုပ်ပေးမယ်အဲ့လိုမျိုးအေဂျင့်ရှာပေးမယ်အဲ့လိုဘာညာအခိုင်းအမာအများကြီးပဲသူညှိနှိုင်းပေးတယ်အဆင်ပြေအောင်လုပ်ခဲ့ရပါတော့ဒါပန်ပေါက်နားလည်မှုနဲ့လုပ်လို့ရတယ်ခိုင်းနေအများကြီးရှိတယ်အဓိကစစ်မှန်မှုပဲစစ်မှန်မှုကိုလုပ်နေတဲ့နေရာစစ်မှန်လားကိုပ္ပဆန်လကဟတ်တက်ဖြစ်သွားတာအဓိကအလိမ်မခံအောင်ဆိုတော့ပြီးကျွန်တော်တို့ကတော့အဲ့ဒီမျိုးမှဒီချက်ကိုကိုတက်ကိုကောင်းတဲ့ဒီ service တွေရှိတယ်ပြီးသားထားပဲအဓိက insurance တို့ကြားတယ်သူတို့ပေးတယ်မလို့အိကတ်တွေအဲ့လိုအိကတ်တွေထည့်လို့အချို့ကြောင်းနေဆိုအဲ့လိုအိကတ်တွေအဲ့လိုထည့်ပလဲဆင်းရဲမျိုးဗျာထိုင်းရဲ့ဆိုရပေါ်လဲစီကြအဲ့ဒါတွေကပါပြီးသားဗျာကျွန်တော်တို့လိုကလေးဦးကြောင့်လည်းထိုင်းစကားမတတ်တဲ့ကောင်လေးထိုင်းနိုင်ငံမလင်းတနည်းမှာရောက်လာတဲ့ကြောင်သားလေးတွေကိုမိရတယ်လည်းဘာမှမသိတဲ့ကောင်လေးအဲ့လိုကောင်တွေကျွန်တော်တို့ကအင်ရှူရန့်ဟာတင်းယူတင်းပေးဦးလေဘာမလုပ်ချင်လဲသူလည်းမသိဘူးရာကောင်ရာကောင်မှလည်းမသိဘူးသိတယ်မလားတောင်းအောင်ကောင်မှလည်းမသိဘူးအဲ့လိုဟာမျိုးလည်းအများကြီးအဲ့ဒါတွေအကုန်လုံးသူတို့ထုတ်ပြီးစိုက်ပြီးစဉ်းစားပြပြည့်တယ်ဘုန်းတော်ချင်းမြတ်ဗရာဟိတကြောင်ပုံနဲ့ပါပဲအဲ့နောက်တစ်နေ့ကျရင် facility တွေကိုကျွန်တော်တို့ထိရှာလိုက်ပြအောင်ဘယ်ဟာရေကူးတန်းဘယ်ဟာပါညာအဲ့ဒါတွေကျူကောင်လေးကလေးတွေကကြည့်မှာမိဘတွေကဒါစိတ်ဝင်စားအဓိကလုံလုံကြီးလုံလုံကြီးလုံလုံနေဘလောက်လုံလုံနေဒီနောက်မှနန်းတို့ရှိတယ်ဗျပြီးပြီအဲ့ဒါဆိုရဟုတ်ပြီနော်အဲ့ဒါအိမ်ရဝင်ထဲမှာနေနေတာအဲ့နောက်တစ်ခုကပါလေမိဘတွေစိတ်မှုကစိတ်မှန်ရင်လားစိတ်မှန်ရင်ကျွန်တော်ရှိတယ်ဒါပဲနော်ကိုကောင်ကြီးရှိတယ်နောက်တစ်ခုကနောက်ဆုံးတစ်ခုကတော့ဘွဲရမှာလားဘွဲရနိုင်ရှိတယ်ကိုလေးပြီး certificate ရမယ် certificate ပြီးဘွဲရဘွဲရဘွဲရတော့ဒီအကြောင်းကိုပေးဦးနော်အဲ့ဒါအရှင်းအောင်ပြောတာဘွဲရအကြောင်းကိုပေးဦးဒီတက်ဆိုတွေအများကြီးခြေတာအင်ဒိုနီးရှားဘွေးလိုချင်တာထိုင်းကဘွေးလိုချင်တာမဟီရောဘွေးလိုချင်တာ UK ကဘွေးလိုချင်တာတော့ဒီအဲ့လိုဘွေးတွေကိုလူကလိုချင်တဲ့ဘွေးအကြောင်းတွတ်တက်ဖို့ပတ်စံရှိလို့ပြတွတ်တက်ဖို့ပတ်စံမရှိဘူးဆိုတော့စာအရန်စူးစမ်းနေရကျွန်တော်မနေ့တနေ့ကမှဒီမလေးကိုအင်ဒိုစကောလာရောက်လာတဲ့ကောင်တွေတယောက်ရှိတယ်အစကောလာဆိုဖူးစကောလာပြီးတော့အကြောင်းအစအဆုံးစားတော့စားသိနေစေအကြောင်းလာကဒင်လာကအကုန် free အမပြီးတော့ပါဝိုင်းစာစူးစမ်းကိုအဲ့လိုလိုချင်တယ်ဆိုရင်အရန်စူးစမ်းကိုလို့ကြိုးစားရဲပဲလေးဆိုအဆင်ပြေဒါပေမဲ့ကျွန်တော်နောက်ဆုံးအနေနဲ့ပြောချင်တာကကျွန်တော်ဒီဗီဒီယိုကကျောင်းကဆရာဆရာမတွေငွေတော့ဆရာဆရာမတွေလည်းပါမယ်အဲကျွန်တော်တင်ပေးတဲ့ဆရာဆရာမတွေအဓိကပြောပြချင်တာမဟုတ်ဘူးသူအဓိကတော့ဆရာဆရာမတွေလည်းပူပါတယ်မိဘတွေပူလို့ဆရာဆရာမတွေလည်းပူတာပဲသူတို့တပည့်တွေသူတို့တပည့်တွေဆို၈တန်း၉တန်း၁၀တန်းလေးတွေအချင်းမြေပို့တာဆွေးခံတာတွေ၄ခံလေးတွေအဲ့ဒါလေးတွေသူတို့ကူညီပေးချင်တယ်ဆိုရင်ကျွန်တော်ဆက်တယ်ပါကျွန်တော်လက်တိုင်ပင်မှာညှိနှိုင်းမှာချုပ်ကိစ္စတွေကြတော့အဲ့လိုကျတော့လည်းဖြစ်သွားတဲ့အခမ်းမျိုးတွေကြ။ဗီဇာတွေထိုးလို့မရတော့အခမ်းမျိုးတွေကြတော့ကျွန်တော်ဘယ်လိုဆင်ပြောင်းလုပ်ကြမလဲဆိုတာ။အကြောင်းလေးမဆိုင်ဘူးဒါကျွန်တော်ဘက်ကတိုင်ပင်ဖြည့်ကျွန်တော်နဲ့ညှိနှိုင်းဖြည့်ရှင်းပြလို့ရတယ်ကျွန်တော်ချုပ်ခန်းလေးတွေကိုကူညီပေးလို့ရတယ်ကျွန်တော်ကူညီပေးချင်တယ်။ဒီကကိုလိုမျိုးလူမျိုးကောင်မျိုးလေးတွေကောင်ဝင်ကောင်မလေးတွေအဲ့လိုမျိုးကူညီပေးချင်တယ်ဒီမှာ။ဘယ်လောက်ပဲဟိုဝေးကြီးဗီဇာတို့အဲ့လိုမစင်းရနဲ့အဓိကပြန်ဆုံးဖြတ်ဘာလို့သူ့ကိုလွှတ်နိုင်ပြီလားတကယ်သွားနိုင်ပြီလားဆိုတော့ကျွန်တော်နဲ့တိုင်ပင်။နောက်နေ့ကျရင် facility တွေပြမယ်။ကျောင်းစာသင်ခန်းပိုင်းပြမယ်။ကျွန်တော်နေရာလည်းခံကျွန်တော် wifi တော့ free ရတယ် wifi free ရတယ်ဆိုရင်မပြောနဲ့ဗျာအဲကျွန်တော်တို့လည်းပြောတာ wifi free ဆိုတော့ငါတော့ easy way ပေါ့အဲငါထိုင်မှာမဟုတ်ဘူး wifi free ဆိုတော့ကျောင်းသားရောက်ကြတော့ wifi တော့မခံစားနိုင်ဘူး wifi free ရတယ်ဒါမဲ့စာသင်ခန်းထဲမှာအရှိရ wifi နေရတော့ကောင်းတယ်ကျွန်တော်ဆိုရင်ဒီအလုံးလုံးလုပ်မယ်ဆိုရင်စာသင်ခန်းထဲသွားတယ်တက်လို့လေကျောင်းသားတွေတော့ wifi တော့တုံးမသိဘူးကောင်းအိစအောင်မှာတော့တုံးမှာပေါ့ကျောင်းသားရောက်ကြတော့ဆိုတော့ဘယ်လိုကောင်းမှာအဲ့ဒါတော့လေချိုခန်းနေရာတော့တက်မှာရှော်ပေးရတဲ့ခန်းတွေရှိတယ်သူလည်းထပ်ပါမယ်ဒလုံးထပ်ဆင်ပေါ်တယ်အဲ့လိုသူလည်းမစင်ပေးခြင်းဘူးလေအဲ့ကြတော့ចောင်းနေမဆန်ဘူးအဆောင်နဲ့ဆိုင်တယ်ចောင်းအဆောင်ပိုင်ရှင်ကကြတော့တယောက်ចောင်းတယောက်အဲ့လိုခံနေအဲ့ရပြောသင့်ဘူးဒါပေမဲ့ပြောပြီးွားပြီမတက်နိုင်ဘူးနော်ဟုတ်ပြီထောက်ချလူတွေဒါရင်ကျွန်တော် free လာကြုံပေးမယ်လေသေးကိုလာကြုံပေးမယ်နော်ကျွန်တော်ပေါ်တာအခန့်နေပါညာပြီးတော့ပထမဆုံးဆေးရောက်ကိုကျွန်တော်ပြန်ဖောင်းရင်ကောင်းမလားလက်ဆောင်ပြန်မရင်ကောင်းမလားကျွန်တော်စဉ်းစားနေတယ်သင်ခဏစဉ်းစားလိုက်အောင်နော်နောက်တစ်ခုကလက်ဖြန်ကျွန်တော် facility ကိစ္စကိုကျွန်တော်ပြောမယ်ဒါပဲ see you